Tinkhata ne atinkhata. Isalau nalau ye, sekalau nalau ye, dewe. Shivuswa nale vundure. Tinkhata sura. Tan sura ajaundiya dega supaumbiro. Khada pyulo phandi ato ayamya dewe ya. Sulura ajaundiya dega lauthare deya. A jounty adiga, panditare, de yamu, think at that day out of court. I think a da, sura. Edilu, jounty adiga, soup bomb beetle, you look panditare, de yamaho, look you. Eddie, think at that, I think at that, sura, sagalo, nakua. Yes, of yakuro, eh? To the dodan balido de male, don't you get it? ရှင်တွဲပြီးတော့သုံးထားတာတော့အဘိဓမ္မာခုနှစ်ကျမ်းမှာပထမဆုံးကျမ်းဖြစ်တဲ့ဓမ္မသင်္ကေတိကျမ်းမှာစူလန္တရဒုက္ခလို့ဆိုတဲ့အခါမှာဒီတရားနှစ်မျိုးကိုရှင်းလင်းပြဖို့ထည့်သွင်းဟောကြားထားတာရှင်ဒုက္ခဆိုတာနှစ်ခုတွဲသင်္ခတဓမ္မအသင်္ခတဓမ္မ သင်္ခတတရားနဲ့အသင်္ခတတရားတဲ့ဒီတရားနှစ်ခုကိုခွဲခွဲခြားခြားမြတ်စွာဘုရားစူလန္တရဒုက္ကမှာဟောထားတဲ့အထဲအေးအဓိပ္ပာယ်ရှင်မင်းဖွင့်ဆိုတဲ့အခါမှာဓမ္မသင်္ကေတိပါဠိတော်မှာပဲသင်္ခတဆိုတာဘယ်ဟာတွေလဲအသင်္ခတတရားဆိုတာတော့ဘယ်ဟာတွေလဲလို့ဆိုတော့ ပရမတ္ထတရားပေါ်အောင်ရှင်းလင်းပြီးတော့ထုတ်ဖော်ပြဖို့မြတ်စွာဘုရားကမေကွန်လေးထုတ်တယ်ကတ္တမိဓမ္မာသင်္ခတာသင်္ခတဆိုတဲ့တရားတွေကဘယ်တရားတွေလဲလို့ဆိုတော့ယေဝတေဓမ္မာတပ္ပစ္ဆေယတေဝတေဓမ္မာသင်္ခတာအကြောင်းကြောင့်ဖြစ်လာတဲ့သို့မဟုတ် ဖြစ်ပေါ်စေတတ်တဲ့အကြောင်းနဲ့မကင်းတဲ့တရားမျိုးတွေဟာသင်္ခတတရားတွေပဲလို့ဒီလိုအချင်းချင်းဖြစ်တယ်အဲ့တော့အကြောင်းနဲ့တကွာဖြစ်ပေါ်လာတဲ့တရားဆိုတာဘာတွေလဲလို့မေးလိုက်တဲ့အခါကျတော့ပင်စက္ခန္ဓာခန္ဓာ၅ပါးပဲခန္ဓာ၅ပါးဆိုတာအလုံးသိကြတဲ့အတိုင်းရူပက္ခန္ဓာဝေဒနက္ခန္ဓာသင်္ခါရက္ခန္ဓာသင်္ခါရက္ခန္ဓာဝိညာဉ်က္ခန္ဓာ ယုတ်အစုကရူပက္ခန္ဓာခံစားမှုအစုကဝေဒနက္ခန္ဓာမှတ်သားမှုအစုကသိညက္ခန္ဓာစိတ်ဆောမှုစတဲ့စိတ္တိတည်းအစုကသင်္ခါရက္ခန္ဓာသိမှုဆိုတဲ့စိတ္တိရဲ့အစုကဝိညာဉ်နဲ့ခန္ဓာလို့အလုံးဘုရားဘာသာဝင်သိထားတဲ့အတိုင်းတတ္တဝါတတ္တလောကကြီးတစ်ခုလုံးကိုခြုံငုံပြီးတော့သုံးသပ်ပြီးပြောမယ်ဆိုလို့ရှိရင်ခန္ဓာ၅ပါးပဲ လူတိုင်းလူတိုင်းမှာရှိတာကိုလိုက်ရှာလိုက်မယ်ဆိုရင်ဒီခန္ဓာ၅ပါးအေးခန္ဓာ၅ပါးကိုသင်္ခတလို့ဆိုလိုတယ်တဲ့ဒါအဓိပ္ပာယ်တစ်ခုမှတ်တခါအသင်္ခတဆိုတာရဲ့အဓိပ္ပာယ်ကိုရှင်းတဲ့အခါကျတော့ကတ္တမိဓမ္မအသင်္ခတအသင်္ခတတရားဆိုတာဘယ်တရားမျိုးတွေကိုခေါ်တာလဲတဲ့ ယောဧဝသောဓမ္မောအပ္ပစ္ဆေယောသောဧဝသောဓမ္မောအသင်္ခတောလို့ဓမ္မသင်္ကေတိပါဠိတော်မှာဒီလိုရှင်းတာဆိုလိုတာကအကြောင်းကြောင့်ဖြစ်ပေါ်လာတဲ့တရားသည်ပင်လင်းအကြောင်းကြောင့်ဖြစ်ပေါ်လာခြင်းမရှိတဲ့တရားသည်ပင်လင်းအကြောင်းကင်းတဲ့တရားသည်ပင်လင်းအသင်္ခတတရားလို့ဒီလိုဟောတယ် အဲ့တော့ဒါကရေပုံရအနေနဲ့မြတ်စွာဘုရားကဒီသင်္ကတာဓမ္မအသင်္ကတာဓမ္မကို
ရှင်ဘုရားနီးနဲ့ရှင်းပြီးတော့ပြလိုက်တာအဲ့တော့သင်္ကတတရားဆိုတာအเจ้าနေကစုပေါင်းပြီးတော့ပြုလုပ်ထားတဲ့တရားအเจ้าကြောင့်ဖြစ်ပေါ်လာတဲ့တရားအเจ้าမရှိရင်မဖြစ်နိုင်တဲ့တရားအဲ့ဒါကိုသင်္ကတတရားအသင်္ကတတရားဆိုတာတော့အဲ့ဒါမျိုးမဟုတ်ဘူးတဲ့အเจ้าကထုတ်လုပ်ထားတဲ့တရားမဟုတ်ဘူး အเจ้าကြောင့်ဖြစ်ပေါ်လာတဲ့တရားလည်းမဟုတ်ဘူးအเจ้าနေကစုပေါင်းပြီးတော့လုပ်ထားတဲ့တရားလည်းမဟုတ်ဘူးလို့ရေပုံရရှင်းလင်းချက်နဲ့ရှင်းဆိုထားအဲ့ဒါကိုအထက်ကထာကန္တကြတော့တရားပေါ်အောင်ထပ်ပြီးတော့မိဂုံထုတ်ပြီးတော့ရှင်းထားပြန်တယ်ဒီလောက်နဲ့နားမလည်သေးတဲ့ပုဂ္ဂိုလ်တွေအတွက်ထပ်ပြီးတော့အထက်ကထာကန္တအနေနဲ့ပါဠိတော်မှာ တဝေသင်္ကနီပါဠိတော်မှာအထက်ကထာကန္တဆိုတဲ့ကန္တတရားပါပေါ့ပရမတ္ထစိုက်တိအောင်ဖွင့်ဆိုပေးတဲ့အထက်ကထာကန္တအဲ့ဒီမှာမေးထားတာကကတမေဓမ္မသင်္ကတာတဲ့သင်္ကတတရားဆိုတာဘယ်ဟာတွေလဲလို့ဒီဖြည်းဖြည်းတဲ့ခါကျတော့စတုတုဘူမိတုကုသလံအကုသလံ ဘုံလေးပါးလို့ဆိုတာဘာကိုပြောတာတော့ဆိုကာမဘုံရူပဘုံအရူပဘုံလောကုတ္တရာကိုလည်းပဲဘုံနဲ့ထည့်ထားလိုက်တယ်လောကုတ္တရာအဝဋ္ဌဘုံလို့ဆိုပြီးတော့ဒါကအဘိဓမ္မာသင်မှုတဲ့ပုဂ္ဂိုလ်တွေသိတယ်ကာမဘုံရူပဘုံအရူပဘုံလောကုတ္တရာအဲ့တော့ကုသိုလ်ကလည်းကာမကုသိုလ်ရှိတယ်ရူပကုသိုလ်ရှိတယ်အရူပကုသိုလ်ရှိတယ်လောကုတ္တရာကုသိုလ်ရှိတယ် အဲ့ဒီကုသိုလ်တွေအလုံးကိုသင်္ကတလို့ပြောလို့လားအကုသလအကုသလကြတော့ဘုံလေးပါးမှာအကုသိုလ်ဆိုတာမရှိဘူးကာမဘုံတစ်ခုပဲကာမဘုံနဲ့သာသက်ဆိုင်အကုသမှန်သမျှဟာလည်းပဲသင်္ကတတရားပဲနောက်တစ်ခါစတုတုဘူမိတုဝိပါကောဘုံလေးပါးမှာရှိတဲ့ အကျိုးဝိပ္ပစိတ်တွေအလုံးဟာလည်းပဲသင်္ကတတရားပဲဘုံလေးပါးဆိုတာကာမဘုံရူပဘုံအရူပဘုံလောကုတ္တရာအဝဋ္ဌဘုံကာမဝိပ္ပရူပဝိပ္ပအရူပဝိပ္ပလောကုတ္တရာဝိပ္ပလို့ဆိုဖို့စိတ်မက်ဆေ့ဖို့စိတ်တွေပါဒီတဲမှာသင်္ကတလို့ပြောထားတာနော် နောက်တစ်ခါတိတုဘူမိတုကရိယာဖြာကတံကရိယာကြတော့ကာမကရိယာကာမဘုံမှာရှိတယ်ရူပဘုံမှာရှိတယ်အရူပဘုံမှာရှိတယ်လောကုတ္တရာစိတ်မှာကရိယာမရှိဘူးဒါကြောင့်တိတုဘူမိတုကရိယာဖြာကတံဘုံသုံးပါးမှာရှိတဲ့ကရိယာဖြာကတံစိတ်တွေဆိုလိုတာကတော့ ကုသိုလ်တရားအလုံးအကုသိုလ်တရားအလုံးဝိပ္ပစိတ်အလုံးကရိယာစိတ်အလုံးဒါတွေဟာသင်္ကတတရားတွေပဲစိတ်ကိုဥတီပြောသည့်အတွက်ကြောင့်စေတသိက်တွေလည်းပါသွားပြီးတော့ပါပြီးတဲ့အခါကျတော့မှသဗ္ဗင်္စရူပံယုတ်တရားမှန်သမျှဟာလည်းပဲသင်္ကတပဲ အိမိဓမ္မသင်္ကတလို့ဟောဆိုလိုက်တဲ့အခါကျတော့သင်္ကတဆိုတာဘာကိုပြောတာတုံးလို့မေးမယ်ဆိုလို့ရှိရင်အဘိဓမ္မာသင်ထားတဲ့အတိုင်းပြောရင်စိတ်ရှိစက်၉ခုစေတသိက်၅၂ခုယုတ်၂၈ခုသင်္ကတလို့ခေါ်တယ်ပေါ့စိတ်အလုံးစေတသိက်အလုံးယုတ်အလုံးကိုသင်္ကတတရားလို့ခေါ်တယ်တဲ့ခုနက ခဏခဏငါးပါးဆိုတာနဲ့ဒါပဲလေတခုစီအသေးစိတ်ထုတ်လိုက်တာဒါဖြင့်အသင်္ကတကြတော့ဘာကိုခေါ်တာတော့ဆိုကတမေဓမ္မအသင်္ကတနိဗ္ဗာန်ဣမိဓမ္မအသင်္ကတဒီကြတော့တိုက်ရိုက်ပြောလိုက်တယ်အကြောင်းကင်းပြီးတော့ဖြစ်တဲ့ဟာဆိုတာဘာလဲအသင်္ကတအကြောင်းတွေကစုပေါင်းလုပ်ထားတဲ့အရာမဟုတ်ဘူးအကြောင်းတွေကင်းနေတဲ့အရာဘာလဲလို့ဆိုတော့နိဗ္ဗာန် နိဗ္ဗာန်ကအသင်္ကတပဲ။ဩဒီလိုဆိုတော့သင်္ကတနဲ့အသင်္ကတ
ติงกะดาสุราตัตวะริตันนามาชีနိုင်တဲ့စိတ်အားလုံးစိတ်89စိတ္တသိ59နှစ်ယုံ29ဒီတင်ခဒနိဗ္ဗာန်ဒီအတင်ကဒါလို့ဒါရှေးဥစွာတာကိုဓမ္မသင်္ကနီပါဠိတော်အရမှတ်သားရမှာပေါ့တင်ကဒနဲ့အတင်ကဒဆိုတဲ့နေရာ ဒါကအဘိဓမ္မာကရှင်းလင်းပြတဲ့စကားတစ်ခုနောက်သုတ္တံပါဠိတော်တွေရဲ့ရှင်းလင်းချက်တစ်ခုကိုကြည့်အောင်တန်ယုတ္တနိကေမှာအတ္တင်္ဂဒတန်ယုတ်ဆိုတာရှိတယ်တန်ယုတ္တဆိုတဲ့အဓိပ္ပာယ်ကစဆိုင်တဲ့အကြောင်းအရာတွေကိုတစုစုထားအတ္တင်္ဂဒဆိုတဲ့စကားလုံးနဲ့ဆက်ပြီးတော့ ဖော်ထုတ်ထားတဲ့တုတ်တွေဟောကြားထားတဲ့တုတ်တွေကိုတစုထားပြီးတော့အတ္တင်္ဂဒတန်ယုတ်အဲ့ဒီအတ္တင်္ဂဒတန်ယုတ်မှာမြတ်စွာဘုရားဘယ်လိုဟောတော့ကတမင်စဘိက္ခဝေအတ္တင်္ဂဒံအတ္တင်္ဂဒတရားဆိုတာဘာခေါ်တာလဲလို့မိကုန်ထုတ်ပြီးတော့ဖြေတဲ့အခါကျတော့ယောဘိကွေရာဂခယောဒေါသခယောမောဟခယောဣဒံဝုစတိအတ္တင်္ဂဒံ ราคะกုံจีนโทสะกုံซุงจีนโมหะกုံซุงจีนราคะกုံจีนโทสะกုံจีนโมหะกုံจีนကိုအတ္တင်္ဂဒလို့ခေါ်တယ်လို့အဲ့ဒီမှာဒီလိုခေါ်တယ်အဲ့တော့ราคะဆိုတာราคะกုံသွားတယ်ဆိုတာမနေ့တတ်တဲ့အခါကျတော့ราคะกုံသွားတာပေါ့အားလုံးသိတဲ့အတိုင်း วิปัตตนาจิตสินตะคู่ขึ้นโตวิปัตตนาจิตสินก็นี่มีอโจปอลาได้ครั้งจ้ะรอเมสิกโพสิกนี่ปอลาไอ้เมสิกโพสิกนี่เมสิกเนี่ยเมสิกชิปอลาราเนี่ยตะไจเนี่ยโทเมสิกหาเมบังโกอายุอยู่ပြီးတော့ราคะကိုဖယ်ရှားလိုက်တယ်ဒေါသကိုဖယ်ရှားလိုက်တယ်โมหะကိုဖယ်ရှားလိုက်တယ် အဲ့ဒီမှာရာဂကုံသွားတယ်ဒေါသကုံသွားတယ်မောဟကုံသွားတယ်ဆိုတဲ့အဆင့်အတင်္ကတလို့ခေါ်တယ်ဒီလိုခေါ်တဲ့နေရာမှာတော့နည်းနည်းလေးနားထဲမှာရှုပ်ထွေးသွားเสียရှိတယ်ရာဂကုံအောင်လုပ်ပေးတာကဘယ်သူကရာဂကုံအောင်လုပ်ပေးတာလို့ဆိုမက်ကကုံအောင်လုပ်တယ်အဲ့ဒီရာဂကိုကုံစီတတ်တဲ့မက်ကိုလည်းပဲ တခါတည်းရာဂခရလို့ခေါ်တယ်ဒေါသကိုကုန်ခန်းစေတတ်တဲ့မက်ကိုလည်းပဲဒေါသခရလို့ခေါ်တယ်မောဟကိုကုန်ခန်းစေတတ်တဲ့မက်ကိုလည်းပဲမောဟခရလို့ခေါ်တယ်အဲ့ဒါကကုန်ခန်းစေတတ်တဲ့အကြောင်းတရားအနေနဲ့ဟောတာအဲ့ဒီဒါကဒေါသမောဟကုန်သွားတာ ဘယ်အဆင့်ရောက်မှအလုံးကုန်သွားတယ်လို့ဆိုလို့ရှိရင်နိဗ္ဗာန်ကိုမျက်မှောက်ပြုလိုက်နိုင်တဲ့အချိန်ကြတော့မှစပါစို့မက်ဆေ့ပေါ်တယ်ဆိုတာလည်းပဲနိဗ္ဗာန်ကိုမျက်မှောက်ပြုပြီးတော့မက်ဆေ့ကဖြစ်ရနိဗ္ဗာန်ကိုအာယုံပြုပြီးတော့ဖြစ်တယ်ဖြိုးစိတ်ဆိုတာလည်းနိဗ္ဗာန်ကိုအာယုံပြု မက်ဆေ့ဖို့စိတ်ဆိုတာနိဗ္ဗာန်မှတပါးတခြားကိုအာယုံမပြုဘူးပယ်တာကတော့ကိလေသာပဲဒါပေမဲ့ကိလေသာကိုအာယုံပြုတာမဟုတ်ဘူးမက်ဆေ့ဖို့စိတ်မှန်တယ်များသည်နိဗ္ဗာန်ကိုအာယုံပြုတာအဲ့ဒီနိဗ္ဗာန်ကိုအာယုံပြုလိုက်တဲ့မက်ဆေ့ပို့လိုက်တဲ့အချိန်မှာပဲရာဂတွေကလည်းကုန်သွားတယ်ဒေါသတွေလည်းကုန်သွားတယ်မောဟတွေလည်းကုန်သွားတယ်ဒီစကားနဲ့ပတ်သက်ပြီးတော့ ဝိသုဒ္ဓိမက်မှာရှင်းထားတာပါ။တာမန်ပုဂ္ဂိုလ်တွေဖတ်မယ်ဆိုလို့ရှိရင်ရှင်းထားတာဒီပင်လည်းအတော်ရှုပ်ထွေးသွားနိုင်တယ်။ဝိသုဒ္ဓိမက်မှာရှင်းထားတာရှိတယ်။ရာဂခယရာဂကုံသွားတာကိုပဲနိဗ္ဗာန်လို့ခေါ်တာလား။ဆိုတော့ရှင်းလင်းချက်နဲ့ပတ်သက်လာလို့ရှိရင်တော့တာမန်စဉ်းစားမယ်ဆိုလို့ရှိရင်တော့ အဲ့ဒီစာကိုဖတ်မယ်ဆိုလို့ရှိရင်တော့မျက်စိလဲသွားเสียရှိတယ်ပေါ့မျက်စိလဲသွားနေเสียရှိတယ်ဆုလိုတာက
ရာဂရီလုံးဝကုံသွားတာဟာနိဗ္ဗာန်ဆိုတဲ့အဆင့်ကိုမမြင်ပဲနဲ့မကုံနိုင်ဘူးနိဗ္ဗာန်ကိုအာယုံပြုနိုင်တဲ့စိတ်မပေါ်ပဲမကုံဘူးဒေါသကုံခန်းသွားတယ်ဆိုတာလေနိဗ္ဗာန်ကိုအာယုံပြုနိုင်တဲ့စိတ်အဆင့်အမြင့်ဆုံးကိုဆိုလိုတာပေါ့လေဆိုပါစို့သူဟာလည်းသူပေါ့ရာဂရီလုံးဝအဆင့်လိုက်အဆင့်လိုက်ရာဂကိုပယ်သွားတာပဲသောတပတိမေကနိဗ္ဗာန်ကိုအာယုံပြုတယ်ဆိုတာ ခလန်းလန်းကမြင်ရတဲ့သဘောကောသမီတုတ်ရဲ့ဥပမာကိုကြည့်မယ်ဆိုလို့ရှိရင်အနာဂတ်ပုဂ္ဂိုလ်တိပဲလေဥပမာလေးပေးထားတာရှိတယ်ရေတွင်းထဲမှာတဲ့ရေရှိနေတာရေတွင်းနှခမ်းကနေပြီးတော့ကြည့်လိုက်တဲ့အခါကျတော့ဩရေတွင်းထဲမှာရေရှိတယ်ဆိုတာမမြင်ရဘူးလားမြင်ရပါဗျာမြင်ရတယ်ဒါပေမဲ့အဲ့ဒီရေကို ကိုယ်ကိုယ်တိုင်ခတ်ပြီးတော့ချိုးတာတော့တုံးတာတော့မလုပ်နိုင်ဘူးပဲအပေါ်ကနေလှမ်းကြည့်လို့မြင်ရတဲ့အမြင်မျိုးအဲ့တော့အဲ့ဒီတုတ်တံမှာဆိုထားတဲ့စကားအရာကြည့်မယ်ဆိုရင်သောတပတိမက်တုသဂရဂါမိမက်တုအနာဂါမိမက်တုသောတပတိဖို့သဂရဂါမိဖို့နာဂါမိဖို့ဆိုရင်အောက်အဆင့်နေပါနိဗ္ဗာန်ကိုမြင်နေဆိုတာကိုယ်တိုင်ထိတွေ့ပြီးမြင်တဲ့အမြင်မဟုတ်ဘူး ရေရင်းနှခမ်းကကြည့်ပြီးတော့ရေကိုမြင်ရတဲ့အမြင်မျိုးလို့ဒီလိုလေးမျိုးတက်ရောက်တယ်ပေါ့အေးရဟန္တာဖြစ်သွားပြီဆိုလို့ရှိရင်ရေရင်းနှခမ်းရေကိုခတ်ပြီးတော့တောက်တယ်ချိုးတယ်ဆိုတဲ့အဆင့်ရောက်အဲ့ဒီအဆင့်ဟာအတိုင်းအတာတစ်ခုကြီးပြောမယ်ဆိုလို့ရှိရင်ရာဂခေယရာဂကုန်နေဆိုတာသောတပတ္တိမဲ့နဲ့လည်းပဲရာဂဟာတချို့တဝက်ကုန်သွားတယ်ဒါကြောင့်မို့လို့ သောတပတ္တိမဂ်ကိုတတိကထတစိတ္တပိုင်းပယ်တယ်လို့ပြောတယ်ဘာကိုပယ်တာလို့ဆိုအပယ်ကိုရောက်စေနိုင်တဲ့ရာဂကိုသောတပတ္တိမဂ်ကပယ်တယ်တရားရာဂရဲ့စွမ်းအားကိုလျှော့ချတာပြောတယ်တရားရာဂမိမဂ်ကတခါရာဂကိုအပြော့သွားစေအောင်လုပ်တယ်အကျင့်တစ်ခါမှတစ်ခါလောက်ဖြစ်နိုင်တာမျိုးဟုတ်လား 세ချင်းတစ်ချင်းဆက်ကားတစ်ခါဖြစ်တာမျိုးအပြော့တော့ဖြစ်တဲ့အချိန်လဲနှဲသွားတယ်ဖြစ်တဲ့အချိန်လဲနှဲသွားတယ်အချိန်နှဲတယ်အချိန်နှဲတယ်ပေါ့စပီကိုလျှော့ချလိုက်တယ်ပေါ့ဖြစ်တဲ့အချိန်လဲနှဲသွားတယ်အဓိစ္စုတ်ပတ္တိဆိုဖြစ်ဖို့လဲခက်သွားပရိယုဌာဏမန္တဖြစ်တဲ့အချိန်ကလည်းမရှိတော့ပုရုဇေမှာဖြစ်တဲ့ဒါကဖြစ်တဲ့အချိန်လဲများတယ်အချိန်လဲပြင်းတယ် ဒီသောတပန်ဖြစ်သွားလို့ရှင်အပေကိုချတတ်တဲ့ရာဂဟာလုံးဝပျောက်သွားတခြားရာဂတွေကျန်နေသေးတယ်အဲ့ဒီတဲ့တိမ်မွေးတဲ့အပေကိုတော့ချလောက်အောင်မပြင်းထန်တဲ့ရာဂကျန်သေးတယ်ဒကာရာဂမိမက်ရသွားပြီဆိုတဲ့အခါကျတော့ရာဂဟာဆယ်ကားတခါအခါတရာမှတစ်ချိန်လောက်ဖြစ်တဲ့အချိန်တွေရော့သွားတယ်ဖြစ်လာတဲ့အချိန်လေးပျော့သွားတယ် ရဟန္တာဖြစ်ပြီဆိုတဲ့အခါကျတော့ရတ္တမေကျတော့ကျွင်းမဲ့ပယ်လိုက်တယ်လုံးဝမကြံအောင်ပယ်တယ်ပေါ့အဲ့ဒီအဆင့်နေရာဒီလိုရာဂကုန်သွားတာအဆင့်လိုက်အဆင့်လိုက်ကုန်သွားတာဟာနိဗ္ဗာန်ကိုအာရုံပြုပြီးတော့မက်ကပယ်လို့ကုန်တာပေါ့အဲ့တော့အဓိကဥတီချက်နဲ့ပြောလိုက်တဲ့ဒီသုတ္တံပါဠိတော်ရဲ့အလိုအရကရာဂကုန်ဆုံးခြင်းဒေါသကုန်ဆုံးခြင်းမောဟကုန်ဆုံးခြင်းဟာနိဗ္ဗာန်ပဲဆိုလ
ตาลุดิပြောတယ်စကားတစ်ခုပဲနားလည်ရမှာကရာဂရောဒမောဟနဲ့ကုန်နာမဟုတ်ဘူးဉာဏ်နဲ့ကိလေသာတွေလည်းကုန်တယ်စိတ်ရဲ့အငြိအကျေးမှန်သမျှကုန်တယ်လောကလူတွေလည်းပြောတယ်မဟုတ်လားဘာလို့နေလဲဆိုရင်ထမင်းစားနေတယ်ပြောတယ်သူဟင်မပါဘဲနဲ့စားနေတာဟုတ်ကဲ့လားဘုရားဘုသူ့မှာထမင်းဟင်းစားနေတယ်လို့ပဲပြောထမင်းစားနေတယ်ပဲပြောတာစကားဟာ ဥပလက္ခဏာနီလူရင်းလေးတစ်ခုပဲပြောတယ်ဆိုတဲ့အဓိပ္ပာယ်ပြောတာเนาะဟင်းချက်တဲ့အခါလဲဘာဟင်းလို့ဆိုစက်သားဟင်းစက်သားတစ်ခုတည်းတင်ပြောတာစက်သားတစ်ခုတည်းမဟုတ်ဘူးစက်တော်လဲပါမယ်မြေပေါ်ကြောင့်လဲမေးကြည့်ပေါ့စားပါမယ်စီးပါမယ်ဟင်းကတ်တွေပါအောင်မယ်ဟုတ်ကဲ့လားဒါပဲပြောတော့စက်သားပဲပြောတယ်အဲ့ဒါမျိုးလိုပဲရာဂကုန်နေဒေါသကုန်နေမောဟကုန်နေလို့ဆိုတာအဓိကပြဓာနအချက်ကိုပြောလ
Ranani
เออบิญญาณเมตตาจิถั่วดอกมูลละเลยสิบิญญาณเมตตาเปล่าล่ะได้มั้ยบิญญาณนี่อ่ะตะบ้าเลยบ่รู้ว่าไม่ถั่วปูนอกก็วินวิปยะขอนี้แหละป้าหนาออกมั้ยอชวยันเบี้ยตัดนี่แหละป้ามั้ยวินนี้นี่แหละป้าหนาเนาะเออแล้วนานเลยอ่ะดูเว้ยถ้าแกเคยรอได้แกมองให้แกก็ถ้ากูเว้ยนิพพานรู้ขอเลยลูกตุฏฐันปาลีတော့มาတော့ทีนี้ขอถ่าได้สิเด้อพอเนาะ အဲ့ဒီမှာဒီညဆောပြားကအဋ္ဌင်္ဂဒတန်ယုတ်မှာအခုလို့ခေါ်တယ်လို့ပဲရှင်သာရိပုတ္တရာကဖြေထားတဲ့စကားတစ်ခုနဲ့ရှိတယ်တုတ်တန်ပါဠိတော်တွေစဘုခါရကတန်ယုတ်တို့တာမတကာနိတန်ယုတ်တို့ဆိုတဲ့ပါဠိတော်တွေကိုဖတ်ကြည့်လို့ရှင်တွေ့တယ်စဘုခါရကဆိုတဲ့ပြပိုက်ကြီးကရှင်သာရိပုတ္တရာကိုမေးခွန်းမေးတယ် ဒီစကားလုံးကလည်းဘာသာရေးလိုက်စားတဲ့ပုဂ္ဂိုလ်ရဲ့ရှားမှာနိဗ္ဗာန်ဆိုတဲ့စကားလုံးကလည်းတော်တော်ခက်စားတယ်အဲ့ဒါကြောင့်မို့လို့အဲ့ဒီပြပိုက်ကမေးတယ်နိဗ္ဗာန်နဲ့နိဗ္ဗာန်တည်းအာဟုသောတာရိပုတ္တဝုစတိကတမန်လို့ခေါ်အောင်သောနိဗ္ဗာန်နိဗ္ဗာန်နိဗ္ဗာန်လို့ပြောကြတယ်တဲ့ဘာကိုနိဗ္ဗာန်ခေါ်တာလဲဒါမေးသိမေးလိုက်တာပဲเนาะ ဘယ်ဟာကိုနိဗ္ဗာန်ခေါ်တာတုံးဆိုတော့ရှင်သာရိပုတ္တရာဖြစ်တယ်ရာဂကုံသွားတာနိဗ္ဗာန်ပဲတဲ့ဒေါသကုံသွားတာနိဗ္ဗာန်ပဲမောဟကုံသွားတာနိဗ္ဗာန်ပဲရာဂရဲ့ကုံခြင်းဒေါသရဲ့ကုံခြင်းမောဟကုံခြင်းလို့ဒါကိုနိဗ္ဗာန်လို့ပြောအဲ့ဒီနေရာမှာ အဓိပ္ပာယ်ဖွင့်ဆိုချက်တစ်မျိုးရှိနေတယ်ရာဂကုံရာဒေါသကုံရာမောဟကုံရာရာဆိုတဲ့စကားလုံးနဲ့သုံးတာရှိတယ်ရာဂကုံချောင်းဒေါသကုံချောင်းမောဟကုံချောင်းဆိုတဲ့အကြောင်းနဲ့ပြောတာရှိတယ်ရာဂကုံချင်းဒေါသကုံချင်းမောဟကုံချင်းလို့ချင်းနဲ့ပြောတာရှိတယ်အေပါဠိစာပေကိုတရားရှုထောင့်ကနေပြီးတော့သင်ထားတဲ့ပုဂ္ဂိုလ်တွေဆိုရင်အဲ့ဒီအဓိပ္ပာယ်သုံးခုကိုနားလဲတယ် ရာဂကုံကြောင်းဒေါသကုံကြောင်းဆိုလို့ရှိရင်နိဗ္ဗာန်ကိုလက်နဲ့တစ်ခုအနေနဲ့ပြောတာစာပေစကားနဲ့ပြောမယ်ဆိုရင်ကရိုင်းလို့ဆိုလို့ကရဏတာရက instrumental case ပြောတာပေါ့ instrumental case ဆိုပါလို့စက္ခုနာရူပံပတ္တတိမျက်စိဖြင့်အဆင်းကိုမြင်တယ်ဆိုတော့မြင်တဲ့လူကတယောက်မြင်သူဟာဘာနဲ့မြင်တာတော့ဆိုမျက်စိနဲ့မြင်တယ် အဲ့တော့ရာဂကုံနာဘာနဲ့ကုံနာတော့ဆိုနိဗ္ဗာန်နဲ့ကုံတယ်လို့ပြောတယ်ဒီလိုအဓိပ္ပာယ်မျိုးကိုဆုံးလို့တယ် instrumental case နဲ့ပြောတာကရိုင်းနောက်တစ်ခါရာဂကုံညာဒေါသကုံညာမောဟကုံညာလို့ဆိုတဲ့အခါကျတော့ကုံညာဆိုတော့ရာဂကဘယ်နေရာမှာကုံသွားတာလဲနေရာဌာနကိုရည်ညွှန်းပြီးတော့ပြောပြန်တယ်နေရာဌာနကိုရည်ညွှန်းပြီးတော့ပြောတဲ့အခါကျတော့ အဓိကရဏကာရကလို့ခေါ်တယ်နေရာကိုရည်ညွှန်းတာမျိုးအဲ့ဒီလိုနေရာကိုရည်ညွှန်းတဲ့အခါကျတော့နိဗ္ဗာန်ဟာဘုံကြီးတစ်ခုရှိနေတယ်လို့စိတ်ထဲမှာထင်ရတယ်ဒီနိဗ္ဗာန်ဆိုတဲ့အဆင့်ကိုရောက်သွားလို့ရှိရင်ဒါကကုံသွားတယ်ဒေါသကုံသွားတယ်မောဟကုံသွားတယ်ဒီစကားတွေကတော့တိကျတဲ့အဓိပ္ပာယ်တော့မဟုတ်ဘူးမှားတာလည်းမဟုတ်ဘူးတင်စားပြီးတော့ပြောတာပြောလို့ရတယ်အကြောင်းအကျိုးဆက်နွယ်မှ
Bhava Dharana Lus Kore. To the world, do sound it a day baby, teacher a day baby, Bhava Dharana the Kube, teacher a day baby. Dajamolo Yatapisayan Bodhi Mata Mewahi, Jadidan, the Bhavada Mona. The Bhavada Masurade. พระเจ้าอาลัยอสว่าผิดชินตะเตะเนี่ยล่ะผิดเด้ผิดอ๋อลุ้ดตะเตะตะบาวะแล้วตู้ว่าไม่ใช่อูผิดอ๋อลุ้ดနိုင်เนี่ยสวยตัตติตู้ว่าไม่ใช่อูผิดเจ้าอณีเนี่ยแล้วไม่ใช่อูหลุดดิโลโซเลยโซโลรากัตตุตัตติกรณตัตติสร้าไม่ใช่อูไอ้นี่อธิบดีเนี่ยอยู่ภิรบอกมั้ยสวยรากะกิเลสอัตวะฤาคงซงตัวจินรากะเยคงซงจิน
ဒေါသရဲ့ကုံဆုံးခြင်းမောဟရဲ့ကုံဆုံးခြင်းဒီနိဗ္ဗာန်ပဲလို့ဒီလိုဆိုလိုတဲ့အဲ့ဒီတော့ဒီနိဗ္ဗာန်ဆိုတဲ့တရားဟာတမန်ပုဂ္ဂိုလ်တွေအနေနဲ့ဘုန်းကြီးတို့အပါဝင်ပေါ့ပုရုဇဉ်တွေအနေနဲ့နားလည်ဖို့ခက်တယ် ဘာဖြစ်လို့ရောကိုယ်ကတွေးတဲ့အတွေ့ကသင်္ခတအတွေ့တွေကပဲရှိတယ်အသင်္ခတကိုမမြင်နိုင်ဘူးအသင္ခတဆိုတဲ့နိဗ္ဗာန်ကိုမမြင်နိုင်ဘူးအသင္ခတနိဗ္ဗာန်ကိုမြင်နိုင်တာကဘယ်သူကမှမြင်နိုင်လို့ဆိုရင်စတုမေခညာနေနသစ္စကတ္တဗံလို့ဆိုရတယ်မဉ္ဇဏ်၄ပါးနဲ့မှမြင်နိုင်တာတူတယ်တမဉ္ဇဏ်မျက်စိနဲ့မမြင်နိုင်ဘူးမမြင်နိုင်လို့မြတ်စွာဘုရားက ဒီနိဗ္ဗာန်ဆိုတာလည်းပဲသိပ်ပြီးမြင်မှုခက်တဲ့တရားတစ်ခုပဲလို့မြင်မှုရအမတန်ခက်တဲ့တရားတစ်ခုမမြင်နိုင်ဘူးတဲ့ဘာဖြစ်လို့မမြင်နိုင်တာတော့ဆိုရင်အလွန်ကိုနည်းနည်းလို့မမြင်နိုင်တာလက်လမ်းမမိဘူးလို့ဆိုလိုတယ်ပင်လယ်ကြီးဟာအမတန်လက်သေးအတွက်ကြောင့်အောက်ကျန်းချီထိအောင်ဘယ်သူမှမထောက်နိုင် ไอ้ไม่ท้องနိုင်တယ်လို့နိဗ္ဗာန်ရဲ့တဘာဝကိုသိဖို့ဆိုတာအလွန်ခက်ခဲတယ်လို့ဒီလိုပြောတာဘာဖြစ်လို့ရုံးဆိုပုရုษဉ်တွေရဲ့အတွေးဒီသင်္ကတအနေထဲမှာပဲရှိတယ်သင်္ကတနဲ့ရှင်ပြီးတော့တွေးလို့မရဘူးအေးအနုမန္နအပြင်တော့မှန်းဆကြည့်လို့ရနိုင်တာပေါ့အနုမန္နညာနဲ့သိလို့ရလို့ဒါကြောင့်မို့လို့မဉ္ဇဏ်နယ်လည်းမျက်မှောက်ပြုတ်လို့ရတယ်ဆိုတဲ့နေရာမှာမဟာကုသိုလ်စိတ်တို့နဲ့လည်
ก็ถือว่ากูยิ่งยอมมีรูปย่อเรื่องการเด็กคู่เอร่านั่นเลยนะอาวุธอยู่ไหนเนี่ยบอกแค่นิพพานสุรเดชบอกเลยกูบอกอ่ะอดีตกระดาษสุรานิพพานเดี๋ยวมาเลยนิพพานสุราอดีตกระดาษอดีตกระดาษสุราการใช้อุตุอาหารสุรเจ้าเดียร์ก็ทุลุทารามะหูกูการก็จุลุทารามะหู สิกาจุลุทาร์เรียเลมหูอุดุกาจุลุพันธิทาร์เรียเลมหูอาหารกาจุลุพันธิทาร์เรียเลมหูแล้วเด็กค่ะนั่นเดียร์เรื่องวัตถุดวาระอายุนุกันนี่บีร์ชิปปอซีร์เลมหูสวัสดิ์สักคู่วิญญาณใส่สโลชินยันดีสิ่งเดียร์ยันสิ่งเนี่ยเส้นอายุสมิจฉ์ยังยันดีสิ่งปอด เรามีสิ่งเนี่ยเส้นอายุนี่มีสิ่งปัจจัยจะเอาหนักคู่ไปมีสิ่งเนี่ยเส้นอายุหนักคู่ก็ทุลุไล่เด็ดสิ่งเล็กๆคู่ไปโอ้ได้ฟังสุนาร์เอริลูทุลุไปเรื่องจังเดียมสิบูเด้ทุลุไปเรื่องจังเดียมสิบูแค่ไหนบ้างโอ้เช่นเช่นที่ใจอ่ะแต่ไม่ใช่จังหวะจีนแต่ไม่ใช่จังหวะมีสัตว์ยากาศที่สั่นลีว่าอุดิกาทามอะไร ทุกข์ทุกข์ธรรมุริยาทุกข์นิโรธทุกข์นิโรธกามินิปฏิบัติเอริมาชื่อว่าเดิมทบบาบุเอะทุกข์ทุกข์สุราเบหารีกูทุกข์ขอร่าร้องสอตั้งคิดดีนะเป็นสุปารันเนคันดาปิทุกข์อุปาทานเนคันดาเดินทินิยามาทุกข์ลูกขอร่า ดูการนิโรธกามินิปฏิบัติจารมแม่กูข้อมาบุญยศสัญญาเอร่าด้วยฉันทาร์เนาะเอร่าดูข้าสุราอุปาทานเนคขันธ์งาวาอุปาทานเนคขันธ์งาวาเนคขันธ์งาวาสุรากว่าชาเลยขันธ์งาวาสุราในบางงานด้วยฉันเนี่ยเดียร์อารมณ์โลกุตระสิสิระติอปาวเวนอากงกาวาพิจิตรชมมิ่งงมิ่งขันธ์งาวาสุร แต่ยากก็ห่อเลยอุปาทานเนี่ยขันธ์จารมโอ้โหแต่นาเดทีเดียวเนี่ยส่วนล่างยาขันธ์เอาได้จู่ว่าเอร่าจารมโลกีขันธ์อะไรเดี๋ยวไม่จู่เลยโลกุตระสิสิ่งใดไม่บ้าไม่ใช่ผู้ใดไม่บ้ารู้สูรเลยเนาะอีกคำว่าที่สันนิบาตของเราเนี่ยคำว่าทุกข์สุราบาลเลลุมีเนี่ยค่ะสิโลกีสิสิ่งใดยก เอร่าทุกข์ตั้งคิดดีนะเป็นสุปารันเนคขันธ์ทุกข์ลุสุเรทัยทุกข์ทุกข์ธรรมุริยาจารอบาหุข้อเดลีที่ทุกข์ที่บาจอมเชิดดงลุข้อเรียกขาจารอ
dana. Yayan dana bono bawika sum. Demno bawa de gupsisi dana dana lu temuria nene hore. Tidoka nirota lu hore ka. Yaso biaga leban lu doka niroto lu dilu hore. Doka ye chunyin muzu kuna doka bau doka kora rono suye. Hago doka kora rono suye. Uparane kanda. Ngawa doka lu kogeda. Era doka niroda sura bale lu me. Eri uparane kanda chunyin gara doka niroda lu kora. Todo yaso biaga shene kama blu shendu. Doka niroda sura bale lu me re kajaro. Yota da yota naya adi da viraga nirodo ore. Tana chunyena lu dilu, shene kama shene. Ti nameta dunga dukha niroda lu, nameta de no? Dukha ye chunyena so. Adebe shimja de kajaro, yaso yaga. Eri dukha, pipo nire, jondia chunyema, dukha chunyema, pieto jao. Jangdiya chota ko bai pyo de yoda da yi watana ya adida viraga nirodo eri tana ye ajwin me aradame nyam phin chong nyin nyin lo dilo pyo de longwa chong nyin twa nyin so khuna raga khyo dodha khyo moha khyo ne adeywe tudu be tudu tatha the cha dukkha niroda dukkha ye chong nyin nyin Ubarane khanna lo so re dukkha chou nyai mo ya atwe tanna chou ma dukkha chou me. Aido kilesa le chou de kilesa chou yin dukkha le chou de po. Tanna chou yin dukkha tamuriya chou yin dukkha le chou de. Aido nibbana so ra dukkha ne dukkha tamuriya na khu sa long chou twa da po. Song tat twa da. Aido song tat da du ba du song tat da la lo so ma ho bu. Bagi siapa jadi aje lo sunda deh hamil. Ero nyasob jaga, nih bangun doka niroda lo dulu kor. Ero nih bangun jamu senda cime suino. Dulu dulu ku yatara barong lo menusin doka ji yatara. Eri doka ji sunda tua jen ha, acam dia di acam pialu acuri ya sain tua, lewa meset top. Eraha, dukkha niroda, nibbana me lu dilu pyo lu. Bharata uttama jaro yaso bya chi. Nekhi paitava garumbara anyavara anadiya. Khanda sura go wondo wumbo ji ni ne yaso bya yu. Eri wondo wumbo sura khanda go ji go jicha la bi. Nauta pe wondo mamma ji go. Yure sura vidune yura rosu, dweta mutana ne yura. Eta jangolo, nauta vondok atiku meyuru. Abilo meyuru rosu, dweta muri longa piyata lo meyura. Eta lo meyujen pshin, dokhari alom sonta biro nyei dwara ta neiva nepo. Dilo shenhara hara. Nauta ka rada tanyuja, yasavyaga ta ka khota vyane, Tanne kaya hi radha nevana. He nevana sura raga kona upyo raha. Tatakhu kong in chanari le kong maa lupo, no? Raga kona nevana me lupo. Dilo hoda. Aido, nevana ye jangu senza biro. Kamma biro jita me sanoshi. Nevana ha. Vibhiro tanama shire kilita adhori kong song dwara. Achyansin takhu chanjan joko atopiro kilita riu phesha pyalailu kilita ri songta chongyeng dwara dhanipa. Erilu kilita ri songta chongyeng dwara nipa yare kama. Kilita ri kaneka tolo nire jyotiya yasai noma pyate. Eri jyotiya ri longa cha. Chongyeng dwara haleve, nebhanne. Tajamulo nebhanne, namyo kwe chila ilepo. Ta upariti ta nebhanne, anupariti ta nebhanne, namyo kwe dhara.
Ta upadhi te ta sura. Upadhi sura. Tanaro te tiro, lamo tare. Kandayaga, pandi tare. A jodiari upadhi lo kore. No? Tana de tiga, lamo tare. Tana a duiri, mayene a duiri, de ti a duiri. Tretare a duiri, mayene a duiri, lamo tare, kandayagani. Tolo tare, a judiago, ubadi lo kore. Edi ubadi, trinchani, theta, u theta, ubadi theta. Edi lo trinchani, theta, ne theta, a chain ma, yashi, nevango, ta ubadi theta, nevan lo kore. Edao, sheon, bioja, lo shi. Yaso, viane, chia. Yes, of Yaha. Yah long, Tony Bando, Dogra Seria, Jim Bino. My body, Ben Alma. Diaru Diamia Yalo. Tabi Yanyan or you, Yapo. Anyma, Melizin, Polizin. And I'm another dick of a tango, Ato Yangani Bio. Sang Benyane Yare, Sangani to send Vipadana, Shubiro, Meliva, Poliva, Yatwale. Edelu Yalade Chema, Yasovia, Tanama, Nandiyala, a shake of Wapshibiro, Bar needed. Tanayama, Gay needed, Tanayama, Nandiyaga, Gay Lade, Lovado, Mohasa, Kilidaria, Eddie Chema, no one go on. Eddie Lowan Gondare, a chain. Mahabori being out, ma'am, yes, of the Yalade neighbor, Panaban, Lelo, me, Kilida neighbor, me. Kilidari Gondare neighbor. Dodo, yes, of Yadanama, Kilidana, Mashida, to Kilidaya, a Joseph, she No? They don't have mena, Yokana Goji, Mashiula. Nandayari, Mashiula. She did. Eri hari ga bidu ga phansin pe ga da ro so khona ga tana deithi ri ga lwan mo tha de kandaya ga ni bi lu phyan lo pe tha eri a chou set di jan ni bu la jan ni di i twet chaung myat saw bya ye myat saw bya thakin ko ro mya maha bodhi pin auk ma prathama song ya de so de neiban ga kilitan kong song ne neiban eri neiban myo ko ta upadi de ta neiban lo kho de A juice did or Janny did it, Dodo, Kilidaro Gongami. With Domane Jim and Solution, Gamma Walk, Kilidan Walk, Wibanga Woods, Biro. So Wangley the Kulo Biro. A gangly don't unload Jilla. Anima, Kilida Sura to Kan, Kan Sura to Kan, Wibanga Sura to Kan. Don't answer it. Hey, ma, what do you mean? Oh, ma, yes, of ya. The other man, Jed and Joko, I told you, just see you like Nina, Kitty, that's what I come. The camp yet, do I be to be all, no? Kitty, that's what I camp yet, do I need to jump? The Candiari, I live in not have a water cool, two people's on machine. The gap shall I die or any Kitty, that's what I can't go no other pure. ကုံသွားသည့်အတွက်ကြောင့်ဟိုအနာဂတ်ကိုအကျိုးပေးမယ်ကံဆိုတာတွေလည်းပဲပျက်စီးသွားတယ်လို့ပြောရပါဘာကျန်နေတယ်လို့ဆိုဝိပါကဝတ်ဆိုတဲ့အကံကလေးတစ်ခါကျန်နေတယ်အဲ့ဒီအဆင့်ကိုတာဥပါတိဒေတာနိဗ္ဗာန်လို့ခေါ်တာပဲကောင်းပြီနောက်တတ်တော်ရှစ်ဆယ်ပြည့်လို့ကုသိနာယုံအင်းကြီးမြင့်အစုံမှာရောင်မျက်နှာဥခေါင်းထားပြီးတော့အနောက်ဘက်ကိုမျက်နှာမူပြီး ແລະຍັງເປັນມາລຽວເສັດແດ່ເຊິ່ງປະນິບັນປິ້ວຕົວໄປເອປະນິບັນປິ້ວຕົວໄລແດ່ອາຄາຈາເນາະຄົນນະກັນແຍອະຈູເສດສໍລະດີແລ້ວເມຈັນເນາະຫູນອກຖ້າບາຕະຄູມາເສັດມະລາເນາະຫູຍັດສໍພະຍາຍຍະສຸດຕິໄສຍຍະນອກມາກິລິດາດີກະແລ້ວປັດປີ້ຜິດດີແລ້ວກັນກະແລ້ວປັດປີ້ຜິດຕົວແດ່ດີວິປາກະດີຫາ A chain down low, a song that Dwara Nedra and not have body.
ไอ้တော့ตองกันชื่อแท้ๆตองกันลงไม่ใช่หรอกไอ้ตองกันลงลงมาเป็ดตัวไปฉุบตัวไปวิปากาวะเลยฉุบตัวไอ้วิปากาวะไปฉุบได้นิพพานจะเนาะอนุปาริเตนะนิพพานโนขอเลยอจวินจันไม่ใช่รู้ไอ้ห่ากูขันธปรินิพพานโนเลยขอเลยป่ะมาแล้วป่ะแต่ธรรมยารากิเลสตาปรินิพพาน ดุติยายารากขันธปรินิพพานเดี๋ยวเราเปล่าแล้วเนาะถ้าขอเสียบาชิได้หรือบ่มีดูสรว่าผู้ซวยขอนี่ล่ะรู้สึกยกผู้ซวยพี่ขอได้นางผู้ซวยพี่ก็ขอได้โหอีรู้ได้เลยหลูโลขอนี่ได้นัดโลขอนี่ได้ญาติโลขอได้แม่มโลขอได้ตุตุงางาเปล่านี่จ้ะบาผู้ซวยอยู่พี่เปล่าน่ะรู้สึกยกเนี่ยนางซวยอยู่เปล่า แกยุ่งนั่นนี่ไม่ใช่หรอกมาลาเราผู้สิขอเสียชีได้ล่ะเอ้อเราก็เปล่าอ่ะอปัญญาติโกบ่มาขอเสียไม่ใช่หรอกขอเสียไม่ใช่หรอกเออนิพพานสุดาเปล่าจ้ะมั้ยบ่มาไม่ใช่ล่ะนิพพานล่ะรู้สึกบ่มาไม่ใช่ล่ะတော့บ่เข้าอ่ะสิเตียะก็ไม่รู้อสิเตียะรู้สึกชุ่งเหงตั้วหมู่สุดะอสิเตียะมั้ยเนาะ ชงยิ่งตัวเลยสุดเลยสิเดียวเปล่าแล้วว่านิพพานมันมีสิ่งเดียวเปล่าแล้วนิพพานอุเบกขาเลยลุเลยเปล่าลุไม่อยากรู้ทุกทศเปล่าจริงตัวสุดเลยสิผิดเดียร์เลยลงว่ายาสั่งตัวเจ้าฮะชงยิ่งหนักเออขันธ์กูไม่สิ่งเดียวกูนิพพานลุขอไม่ลุสุดเลยสิเอริขันธ์กูแต่ขันธ์กูเนี่ยปฏิบัติได้ที่ลุ ยุ่งเนี่ยปฏิบัติเปล่าไหมนั่นเนี่ยปฏิบัติเปล่าไหมขันธ์กูสุราปรมัตถ์อาภิญญ์ยกเวรณาเตียนยาติคาราวิญญาสุราตะเกศีได้นิพพานสุราเลยตะเกศีได้ชีวุชินีเจนเราไม่ดูอภิชีโลชินเราถ้าไม่ผิดผู้สุราเลยชีได้ผิดทางชีได้ส่วนไม่ผิดทางเลยชีอ่ะไม่ปุ่นอปุ่นชีเอชีได้ ฉันนั่งเชียนเชียนเชียนฉันนั่งเชียนเชียนนั่งเชียนสุราเบียวลุตัวสัจจะไม่ได้คู่ว่าเราเชียนเด็กบ่เออขันธ์งาบ้าก็ตะเกียร์เชียนเราเพียงตัวเจ้าขันธ์งาบ้าเย่ชงยิ่งมู่ไม่ใช่บุรุษเบียวลุยามะกิเลสตาก็เลยเป็นคนยืดตั้งนานมาตะเกียร์เชียนเราเพียงตัวเจ้าเอริกิเลสตาโรย์เอ๋อปีตาชงยิ่งยิ่งสุรายอ๋อไม่ใช่บุรุษเบียวลุยา ไม่เอากิเลสตาเด็กเกศีดาเพื่อตัวเจ้ากิเลสตาเย่อสงฆ์ได้ชงยิ่งยิ่งสุราเลยเด็กเกศีเดี๋ยวลุกลุกเบี้ยวอ่ะเอริอันนี้เนี่ยสีเดี๋ยวลุกเบี้ยวนะถ้าเป็นในบ้านเนี่ยอสาเป็นมาเลยลุกเบี้ยวลุกสิอสาลุกเบี้ยวเสียไม่ใช่เพียงมูเนี่ยปัตตวีโรอสาโรอสงฆ์โนสุราเบี้ยวลุยาสวัสดิ์ขันธ์งาบ้าหา สาบีรอบเช่นอะไรดีนี่เลยนาบีรอบเจ็ดตัวอะไรอ๋ออภิเษกสิ่งเป็นมาสงสัยตัวอภิเษกมาสงสัยอภิเษกสิ่งเป็นมาสงสัยเนี่ยในบ้านมาจารอเอริลูอภิเษกไม่ใช่ดีด้วยจังอภิเษกสุดาสงสัยเสียไม่ใช่อภิเษกไม่ใช่ดีด้วยจังอภิเษกเลสีดำมาหกนอเออเราไปมาสาเรลูตัวเปล่าลูไม่เอาดีอันยิ่งใหญ่ตัวมหาศีลนอดีเด เส้นอาชีพเดียวบ่คนยืดเดือดรีโอ้กูเส้นอาชีพตอนนี้ยามาอนาจิตคือเป้าเดียวสุดอะไรอนาจิตคือเป้าหนึ่งเลยใช่ไหมแต่เราดูข่าวนานี่ไม่ไหนไม่ทราบเลยเอานานี่เสกุลอะไรเด็กค่ะอนาเปล่าตัวแกอนาเปล่าท่าฮะไม่ใช่หรอกอนาเปล่าเดียวสุดเลยสีดูเว้ยในบ้านสีเดียวสุดละเนาะ อนาชีดาเพียงตัวเจ้าอนามาชีดาบุอนาเปล่าตัวเลยสิมิวอนาเปล่าเพียงสิมิวอนาชีนี่เลยเช่นว่าเดี๋ยวข้ายาวนี่เดี๋ยวนู้อนามาชีได้เช่นจ้าเนาะไอ้ที่เดี๋ยวข้ามิวสิได้ไม่ใช่หรอกไอ้ที่ลุงยิ่งตัวเลยหามิวสโลเลยตัวตัวปุถุชนนี่เนี่ยเส้นอาชีพเป็นส่วนตั้งแต่ในเวลาจีเป็นส่วนพิมพ์หัวใจนี่เราเพียงตัวเจ้า มาพิจารณาบุญสุลุชินมาพิจารณาบุญส่วนบุรุษเนี่ยที่หลังตรงโน้นตัวมาพิจารณาเลยสิแต่หน้าด้วยเนี่ยด้วยหลังแต่หน้าด้วยเนี่ยด้วยไม่ส่วนในบางครั้ง
ဖြစ်ခြင်းနေတာဟုတ်လူကဘဝတဏ္ဍာရှိနေသည့်အတွက်ကြောင့်ဖြစ်နေမှုကိုသာကြိုက်နေတာဒါကြောင့်မလို့မြတ်စွာဘုရားကဖြစ်နေတာကိုဒုက္ခလို့မြင်အောင်ကြည့်ခိုင်းတာပေါ့သစ္စာလေးပါးမှာဒုက္ခကိုမြင်အောင်ရှုရဲဆိုတာအဲ့ဒါဖြစ်နေလို့ရှိရင်ဒီပြဿနာကြီးကဆုံးသတ်မှာမဟုတ်ဘူးမဖြစ်တဲ့ရဲ့အငြိမ့်တတ်ကိုအငြိမ့်တတ်ရဲ့အရာတော်မသိဘူးဘာလို့လဲဆိုဖြစ်နေတာကိုကြိုက်နေတာ အဲ့တော့ဖြစ်နေမှုရဲ့ပြဿနာတွေဒုက္ခတွေကိုမြင်လာပြီဆိုလို့ရှိရင်မဖြစ်မှုရဲ့အင်းငိမ့်မှုကိုသွားပြီးတော့မြင်မှာပဲပေါ့ဒါကြောင့်မို့လို့အရိယသူတော်ရှင်တွေရဲ့အမြင်နဲ့ပုရုဇဉ်တွေရဲ့အမြင်ကအလွန်ကွဲပြားခြားနားမှုရှိတယ်ပေါ့နောက်တနေ့မှာဆိုရင်ကောသံမီတုတ်မှာရှင်းထားတဲ့စကားတစ်ခုကပို့ပြီးတော့ရှင်းတယ်နိဗ္ဗာန်ကိုဘာလို့ပြောထားတယ်ဆိုတော့ဘဝနိရောဓောနိဗ္ဗာန်နာ နိဗ္ဗာန်ဆိုတာဘဝချုပ်ငြိမ်းသွားတာကိုပြောတာကဲဘဝဆိုတာလူတိုင်းသိတာပဲဘုန်းကြီးတို့တွေကိုယ်စီဘဝလေးတွေရှိတယ်ဘဝဆိုတာဘာလဲကိုယ့်ဟာကိုယ်စဉ်းစားကြည့်ဘဝဆိုတာဘာလဲလို့ဆိုရင်လူခြင်းလို့လုပ်တယ်လုပ်လို့ရတယ်နော်လူခြင်းနဲ့ဆိုတာကိလေသာလုပ်တယ်ဆိုတာကံရလာတာဘဝလူခြင်းနဲ့လုပ်တယ်ရတယ် ခုဘုန်းကြီးတို့တွေရရနာဘာတွေရတော့ဆိုလို့ရှိရင်ခန္ဓာ၅ပါးရနေကြတာပေါ့။အဲဘဝဆိုတာဘာနဲ့ဖွဲ့စည်းထားတာတုံးဆိုခန္ဓာ၅ပါးနဲ့ဖွဲ့စည်းထားတာပဲ။အဲအဲ့ဒီခန္ဓာ၅ပါးနဲ့ဖွဲ့စည်းထားတယ်ဆိုတဲ့အချိန်မှာခန္ဓာ၅ပါးရဲ့အကြောင်းတရားတွေကဘာတွေတုံးဆိုရင်ဒီထဲမှာပဲကိလေသာတွေပါတယ်၊ကံတွေပါတယ်။ကံတွေကိလေသာတွေကြောင့်ဝိပါကဆိုတဲ့အကျိုးတရားတွေပါတယ်။ဆိုလိ
ကိလေသာဝိဇ္ဇာလိုခြင်းနဲ့ကာမဝေါကလုတ်တယ်ဝိပါကဝေါကရတယ်အေးအဲ့လိုရလာတဲ့ဟာတခုကဒါဘဝပဲဘဝနိရောဓဆိုတာကြတော့အဲ့လိုလိုခြင်းနာကပြတ်သွားပြီလိုခြင်းနာပြတ်သွားသည့်အတွက်ကြောင့်မလုတ်တော့ဘူးမလုတ်တော့ရင်မရတော့မရတော့ဘဝဆိုတာမရှိတော့ ဘဝချုပ်ငြိမ်းသွားအဲ့ဒီဘဝရဲ့ချုပ်ငြိမ်းမှုကျင့်စဉ်တခုနဲ့ကျင့်ကြံကြိုးကိုအားထုတ်လို့ဘဝအဆုံးသတ်သွားအကြောင်းတရားတွေကိုပယ်တတ်လိုက်လို့အကျိုးတွေရပ်သွားတာဘယ်တော့မှမပေါ်တဲ့အနေနဲ့ရပ်သွားတာဘဝနေရောတော့နိဗ္ဗာန်ခုနကဒုက္ခနေရောဓဆိုတာနဲ့တူတူပဲဘဝနေရောတော့နိဗ္ဗာန်ဆိုဘဝကြီးအဆုံးသတ်သွားတာဟာဒါနိဗ္ဗာန်ပဲပုရိသေနေပြောတဲ့ဘဝတစ်ခုအဆုံးသတ်
ဘဝနိရောဓနိဗ္ဗာန်လို့အဲ့ဒီဘဝနိရောဓဖြစ်တယ်ဆိုတာလေဘဝကိုရောက်စေတတ်တဲ့ကံတရားတွေခိလေသာတရားတွေဆုံးသတ်မှာဘဝဆုံးသတ်လို့ရတယ်ဒါကြောင့်မို့လို့အကြောင်းတတ်မှအကျိုးရတယ်လို့ဒီလိုဆိုတာအကြောင်းကိုပဲဖြစ်ရအဲ့ဒီအကြောင်းကိုပဲဖြစ်ဖို့ရအတွက်ဝိပဿနာကျင့်စဉ်တစ်ခုကိုကျင့်ရတယ်တမထကျင့်စဉ်ဝိပဿနာကျင့်စဉ်တွေကိုကျင့် ကျင့်ပြီးတော့အကြောင်းနဲ့အကျိုးတွေအကြောင်းတရားကိုပဲဖြစ်ပြီးတော့လုပ်ရတယ်အဲ့တော့နိဗ္ဗာန်ဆိုတာဟာတကယ်ကတော့ဒုက္ခကိုသဘောပေါက်ရင်ဒုက္ခနိရောဓဆိုတာသဘောပေါက်တော့ဘဝဆိုတာကိုသိလို့ရှိရင်ဘဝနိရောဓဆိုတာသိတော့သို့တော့နိဗ္ဗာန်ကို ဒီတဲ့ရှေရှေဝေချက်ပြီးတော့ယသဗျာကဟောထားတာလေးတွေရှိသေးတယ်ပေါ့တင်္ကဒအတွေးနယ်ကဟာလေရှောက်တွေးမှာဆိုယသဗျာဟောထားတာဘာတွေတုံးဆိုနိဗ္ဗာန်ဆိုတဲ့နေရာမှာတဲ့ပထဝီဓာတ်ဆိုတာလည်းမရှိဘူးအဘောဓာတ်ဆိုတာလည်းမရှိဘူးတေဇောဓာတ်ဆိုတာလည်းမရှိဘူးဝါယောဓာတ်လည်းမရှိဘူး ဆိုလိုတာကနိဗ္ဗာန်မှာဓာတ်ကြီးလေးပါမရှိဘူးလို့ဆိုတဲ့ဘာယုတ်မှမရှိဘူးလို့ပြောတာပဲအမှန်ပါဘုရားဒီပဲအရယုတ်မရှိဘူးလို့ပြောတာเนาะအမှန်ပါအဲ့ဒါတွေမကဘူးအလွန်အဆင့်မြင့်တဲ့ဒီဇန်နေထဲမှာအဆင့်မြင့်တဲ့အာကာသနိစ္စရဏဇန်ဝိညာဉ်တချို့
ဘာသာရေးခိုင်းနေကဒီအရုပ္ပဇန်တွေကိုအရုပ္ပဘုံတွေကိုနိဗ္ဗာန်လို့ယူဆတယ်သူတို့ကတတန်းကလည်းအလွန်ရှည်တာကိုအကြာကြီးရောက်တော့ရင်အဲ့ဒီမှာတကယ်နိဗ္ဗာန်လို့သူတို့ကထင်တယ်မဟုတ်ဘူးအချိန်တိုင်ရင်ပြန်လာပြန်လာပဲတကယ်အဆုံးသတ်တာမဟုတ်ဘူးယုတ်တိလုံးဝချုပ်ဆုံးသွားပြီးတော့နာမည်ရှိနေတဲ့ဘုံတွေကိုတချို့ဘာသာရေးခိုင်းနေကဒါကိုနိဗ္ဗာန်လို့ယူဆတယ်အဲ့ဒါကြောင့်မလ
ဝိညာဉ်နိစ္စရဏဇံဟာလည်းပဲအဲ့ဒီမရှိဘူးဧဝတ္တညာနာတညာရဏဇံဆိုတာလည်းအဲ့ဒီမှာနိဗ္ဗာန်မဟုတ်ဘူးအဲ့ဒီနိဗ္ဗာန်ဆိုတဲ့နေရာမှာလာလည်းမရှိဘူးနေလည်းမရှိဘူးဒါနားလည်းအောင်ပြောတဲ့စကားတခုဒီလောကမှာလည်းမဟုတ်ဘူးနောက်လောကမှာလည်းမဟုတ်ဘူးเนาะလောကနဲ့တခြားစီဖြစ်တယ်ပေါ့အဲ့ဒီနိဗ္ဗာန်ဆိုတဲ့ဘုံကตั้วยะได้บုံแล้วบ่ฮู้ลายะได้บုံแล้วบ่ฮู้เปลี่ยนตั้วได้บုံแล้วบ่ฮู้เนาะยัตติเนี่ยได้บုံแล้วบ่ฮู้เตจิ้นแล้วไม่ใช่ฮู้ผิดชิ้นแล้วไม่ใช่ฮู้ยัตติเสียแล้วไม่ใช่ฮู้ผิดหมู่แล้วลงว่าไม่ใช่ฮู้นิพพานสุดแล้วตบเตียอ่ะอายุคนแล้วยัดอยู่ไหนน่ะบ่ฮู้เด้เอ้อน่ะหาทุกข์เนี่ยอสงสัตว์ไปเลยที่หลอกเนาะนิพพานเนี่ยปัดเสร็จไปแล้วสุรุราก็ ยุคนั้นเตียะฤอารมณ์ฉုံเย็งตัวฤฉုံเย็งตอนผู้ที่นิพพานลูกดิโลไปเปล่าลูกน่ะบ่เนี่ยสอนอย่างเนาะอะไรโหลสรุปเลยนอกจากอุดัมปาลีတော့มานิพพานเนี่ยปัดแต่ตุฏฐิရှိတယ်ပေါ့ไอ้นิพพานเนี่ยปัดแต่ตุฏฐิเนี่ยมาตะคาตัตติยะตุฏฐิมาตะคาเนี่ยสอนอย่างขอท่าราရှိတယ်ตุ้ยเสียลีไปท่าเนาะ ဒီအကြောင်းတရားကြောင့်မဖြစ်တဲ့အရာအကြောင်းတရားတွေကစုပေါင်းထုတ်လို့ထင်ရှားပေါ်လာခြင်းမရှိတဲ့အရာဟောဘယ်အကြောင်းတရားကမှလှုပ်ထားတာမဟုတ်တဲ့အရာအကြောင်းတရားတွေကစုပေါင်းပြီးတော့ဖန်တီးထားတဲ့အရာမဟုတ်ဘူးဆိုတဲ့သဘာဝတရားတစ်ခုဟာရှိတယ်တဲ့အကယ်၍မရှိဘူးဆိုလို့ရှိရင် ဘုန်းကြီးတို့တွေလောကမှာရှိနေတာဖြစ်နေတာတွေရှိတယ်เนาะထင်ရှားဖြစ်နေတာတွေရှိတယ်လှုပ်ထားတာတွေရှိတယ်အကြောင်းတရားတွေကဖန်တီးထားတာတွေရှိတယ်အခုဘုန်းကြီးတို့ရထားတဲ့ဟာတွေကဖြစ်နေတာတွေလှုပ်ထားတာတွေအကြောင်းတရားတွေကဖန်တီးထားတဲ့ဟာတွေကြီးပဲအကုန်လိုက်ကြည့်ပေါ့ကိုဘဝနေတစ်ခုတွေမှာကြည့်အကြောင်းတရားတွေဘယ်လောက်ဖန်တီးပေးထားနေလဲဆိုစိတ်ကလေးပေါ်လာတယ်မဲ့အကြောင်းဆိုပါစို့ အခုနာကကြားပြီးတော့ဈာတိစိတ်ကလေးတွေပေါ်နေတာဒီပဲလည်းကြည့်အတန်ရှိတယ်အတန်ကနေပြီးတော့နားရှိတယ်အတန်နဲ့နားနဲ့လာတိုက်လို့ဟောဈာတိစိတ်ပေါ်လာတယ်ဒါအကြောင်းလေးတွေပဲအခုဒီထဲမှာအလင်းရောင်ကြီးရှိနေတယ်ဘာဖြစ်လို့လဲတရားစစ်မီးရှိနေလို့ပဲဟုတ်ကဲ့လားအကြောင်းတရားတွေကနေလှုပ်ထားတာဒီအလင်းရောင်ကဘယ်သူလှုပ်ထားအကြောင်းတရားတွေကလှုပ်ထားတာပဲသူကသူဖြစ်နေတာမဟုတ်ဘူး အဲ့ဒါလို့အကြောင်းတရားတွေကလှုပ်ထားတဲ့အရာတွေရှိသလိုအကြောင်းတရားတွေကဘာမှမလှုပ်တဲ့အရာလည်းရှိတယ်တဲ့အကြောင်းတရားတွေကမလှုပ်ထားတဲ့အရာလည်းရှိတယ်အကယ်၍သာအကြောင်းတရားတွေကမလှုပ်တဲ့အရာမရှိဘူးဆိုလို့ရှိရင်တဲ့လှုပ်ထားတဲ့အရာတွေရဲ့အထွတ်ပေါက်ဆိုတာမရှိနိုင်ဘူးတဲ့ဆိုလိုတာက ဇာတရှိရင်အဇာတရှိမယ်ပေါ့သင်္ကတရှိရင်အသင်္ကတရှိမယ်ပေါ့သင်္ကတရဲ့ထွက်ပေါက်ဟာအသင်္ကတပဲပေါ့ဇာတရဲ့ထွက်ပေါက်ဟာအဇာတပဲပေါ့ကတရဲ့ထွက်ပေါက်ဟာအကတပဲပေါ့ဒီလိုသဘာဝတွေရှိတယ်တဲ့ဒါနိဗ္ဗာန်နဲ့ပတ်သက်ပြီးတော့စဉ်းစားဖို့ဆိုပြီးတော့မြတ်စွာဘုရားဟောထားတဲ့ဟာတွေရှိတယ်ပေါ့ နောက်အဲ့ဒီမှာနိဗ္ဗာန်နဲ့ပတ်သက်ပြီးတော့ဝိညာဏံအနိဋ္ဌသနံအနန္တံသဗ္ဗတောပပံဆိုတဲ့စကားလေးတစ်ခုခေါ်ထားတာရှိတယ်ဝိညာဏံဆိုတဲ့အတုံးလေးကတော့တော်တော်ထူးဆန်းတဲ့အတုံးလေးပဲတခြားနေရာဘယ်နေရာမှမရှိဘူးပိဋကတ်သုံးပုံထဲမှာနှစ်နေရာတည်းပဲရှိတယ်အဲ့ဒါဝိညာဏဒီအဓိပ္ပာယ်ကိုခေါ်တာနှစ်ခုတည်းပဲရှိ ဗြဟ္မဏိမန္တဏိကသုတ်မှရှိတယ်ကေဝဋ္ဌသုတ်မှရှိ
အဲ့ဒါကိုအဓိပ္ပာယ်ကောက်တဲ့အခါမှာအမျိုးမျိုးအဓိပ္ပာယ်ကောက်ပြီးတော့အယူဆတွေလွဲကြတယ်ပေါ့ဒါတွေကထိုးထိုးတုတ်တန်နေနဲ့ညှိပြီးတော့ပြောရမယ်စကားတွေပဲပေါ့ဝိညာဏကိုအထက်ကထားဆရာတွေရှင်းလင်းချက်ဆိုလို့ချင်းဝိညာဏဆိုတဲ့စကားလုံးကဒီနေရာမှာအသိစိတ်ကိုပြောတာမဟုတ်ဘူးဝိညာဏအမတန်ထူးခြားတဲ့ဉာဏ်နဲ့မှအသိနိုင်တဲ့အရာလို့ပြောတာနိဗ္ဗာန်ကိုဆုံးလို့တယ်ဒီနေ
ဒီကနေ့နိဗ္ဗာန်ဟာအနိဒသနမျက်စိကမြင်ရတယ်လို့ဘုံသဏ္ဍာန်ရှိတာမဟုတ်ဘူးတဲ့အနိဒသနမျက်စိကမြင်ရတယ်လို့ဘုံသဏ္ဍာန်ရှိတာမဟုတ်ဘူးတဲ့အနန္တံအစအဆုံးဆိုတာရှိတာမဟုတ်ဘူးအစအဆုံးဆိုတာကဖြစ်မှုရှိမှအစအဆုံးလို့ပြောလို့ရတယ်နိဗ္ဗာန်ဟာအဖြစ်မရှိသည့်အတွက်ကြောင့်အနန္တအဖြစ်မရှိရင်အပြည့်လည်းမရှိဘူးဆိုတော့ဘယ်ကစပဲမှဆုံးတယ်လို့ပြောစရာမရှိဘူး နောက်တစ်ခါသဗ္ဗတောပပံဆိုတဲ့စကားလုံးနဲ့ပတ်သက်ပြီးတော့ဒါကိုကိုးကားပြီးနိဗ္ဗာန်အကြောင်းရေးတဲ့စာအုပ်ဒီမှာရေးလို့ရှိတယ်သဗ္ဗတောပပံဆိုတဲ့စကားလုံးမှာအဓိပ္ပာယ်အထက်ကထားဖွင့်ဆိုတဲ့အဓိပ္ပာယ်ကသဗ္ဗတောပပဆိုတာဟာတဲ့ပပဆိုတဲ့စကားလုံးကဘာကိုပြောတာတုံးဆိုစိတ်ကမ်းကိုပြောတာပပဆိုစိတ်ကမ်းကိုပြောတာသဗ္ဗတောပပ နိဗ္ဗာန်ကြီးကိုဝิญဉ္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 
ဒါကြောင့်မို့လို့နိဗ္ဗာန်ရဲ့ဝင်ပေါက်နိဗ္ဗာန်ဆိုတဲ့ဟိုပင်လေကြီးတဲကိုဆင်းမို့ရတဲ့စိတ်ကန်းတွေဟာ30နဲ့ရှင်မျိုးတော့မလို့40ရှိတယ်အဲ့ဒါကိုရည်ညွှန်းပြီးတော့တပ္ပတော်ပပံဘက်ဆောင်ကဝင်လို့ရတယ်လို့ဒီလိုပြောတဲ့စကားဒါအထက်ကရာတွေကအဲ့ဒီလိုအဓိပ္ပာယ်ရှင်းတယ်နောက်တီးကမှာဘယ်လိုအဓိပ္ပာယ်ထပ်ပြီးတော့ပြောနိုင်လို့ဆိုပပ္ပဆိုတဲ့စကားလုံးကပပ္
ลินยองนี้ชื่อเด้อลูกดิโลပြောတာเนาะအဲ့ဒါလို့နိဗ္ဗာန်မှာအလင်းရောင်ကြီးရှိတယ်လို့ဒီလိုပြောတဲ့စကားကိုတကယ်နိဗ္ဗာန်ဟာအလင်းရောင်ကြီးရှိနေတယ်အလင်းတကြီးပဲလို့ဒီလိုယူဆတဲ့ပုံစံတွေလည်းပေါ်လာတယ်เนาะအလင်းဆိုတဲ့စကားဟာလိုက်ဆိုတာဟာသူကရုပ်တရားပဲလေ ရုပ်တရားရှိတယ်လို့ပြောရမရောက်ပေဘူးလားရောက်နေတယ်အဲ့တော့နိဗ္ဗာန်မှာနိဗ္ဗာန်ဆိုတာခုနပြောခဲ့တဲ့ယုတ်တိအာလုံးချုပ်ငြိမ်းသွားတယ်နန္တရားတွေအာလုံးချုပ်ငြိမ်းသွားတာအဲ့ဒါနိဗ္ဗာန်လို့ခုနကမှတ်ထားတာเนาะမှန်ပါပါဒုက္ခအာလုံးချုပ်ငြိမ်းသွားတာမှာနိဗ္ဗာန်အဲ့တော့အလင်းရောင်ရှိတယ်ဆိုတဲ့စကားကမေတ္တာဖော်ရီကယ်လီမေတ္တာဖော်ရီကယ်ဆိုတာကတင်စားပြီးတော့ပြောတဲ့စကားတွေတင်စားပြီးတဲ့ပြောတဲ့စကားဟာနေရထစကားလို့ခေါ်တယ်တိုက်ရိုက်အသေးပဲမယူပါဘူးနိဗ္ဗာန်ဟာအလင်းရောင်ရှိတယ်လို့ဆိုတာနိဗ္ဗာန်ဟာမောဟရဲ့လွန်မှုမှုမခံရဘူးကိလေသာအညစ်အကြေးတွေမရှိလို့ဟိုတကယ်တန့်ဆင်ပြီးတော့ထွန်းပြောင်းနေတာကြီးပဲလို့ဒီလိုပြောလို့တာတင်စားတဲ့စကားလုံးဒီနေရာမှာအဲ့ဒါယူပြီးတော့အဲ့ဒါနိဗ္ဗာန်မှာအလင်းတက်ကြီးရှိနေတယ်လို့သွားပြီး
ตัวอยู่อย่างยาวเลยเตียนซ่าได้สักการีได้เลยแต่ชาติเราดันในวันนี้เนี่ยนิพพานกูเตียนซ่าถ้าเราสิ่งนี้อาทิตย์ต่อไปมาต้องสโลชินนิพพานกูหัวเป็นกลางหลุดเบี้ยวแล้วเว้ยแต่หัวเป็นกลางสโลนิพพานเป็นมาสิ่งหัวเป็นกลางมาสิ่งเดียวเบี้ยวอ่ะมันหลุดเพี้ยนเตียนซ่าเบี้ยวได้สักการีได้เลยพอตัวดันในคู่มันสโลชินเอ้ยเตยบีโร่ตายาเวกองอะไรมีเพียงยี่กูนิพพานหลุดที่หลุดเบี้ยว เรามันนิยมภูมิบาลก่อนอ๋อนิพพานกูเพียงเสียงเขาเนี่ยเนี่ยมีจิตุที่รู้เต็มสามีเพียงนั้นเลยสิ่งนั้นเว้ยการีก็ได้ยังได้ไปอยู่อเมริกาเอาบุ
တရားတိရမှာကတော့နိဗ္ဗာန်ဆိုတာဘာလဲဆိုရင်ဒုက္ခနိရောဓဒုက္ခလို့ခေါ်ရတဲ့ခန္ဓာ၅ပါးချုပ်တဲ့နေရာပဲခန္ဓာ၅ပါးချုပ်ငြိမ်းသွားခြင်းပဲအကြောင်းတရားတွေအကုန်ဆုံးသွားလို့အကျိုးတရားရက်ချင်းရတာဖြစ်တယ်အဲ့တော့သင်္ကတာနဲ့အသင်္ကတာဆိုတာတစ်ခုနဲ့တစ်ခုပေါင်းစပ်မှုမရှိဘူးဆိုပါစို့အနာပြောက်သွားတာဟာဒီအနာကြီးကနေပြီးတော့ ဟိုပျောက်သွားတဲ့အနေထားကြီးတစ်ခုကိုရောက်သွားတာလားသို့မဟုတ်အနာမရှိတော့တာကိုပြောတာလားအနာကနေပြီးတော့အခြေအနေတစ်ခုကိုဖြစ်သွားတာလားသို့မဟုတ်အနာမရှိတော့တာကိုပြောတာလားအနာပျောက်တယ်ဆိုတာအနာမရှိတဲ့အနေထားကိုပြောတာဟုတ်ကဲ့လားထို့တူပဲဒီသင်္ကတတရားချုပ်ငြိမ်းသွားတာဟာသင်္ကတတရားကနေပြီးတော့အသင်္ကတဓာတ်ပြောင်းသွားတာမဟုတ်ဘူးလို့ယူဆရ အကယ်၍သင်္ကတတဓာတ်ကနေပြီးတော့အသင်္ကတဓာတ်အဖြစ်ကူးပြောင်းသွားတယ်ဆိုလို့ရှိရင်ဓာတ်ပြောင်းကြီးဖြစ်နေမှာပေါ့ဓာတ်ပြောင်းကြီးဖြစ်နေရင်သူကအဖြစ်ရှိမသွားပေဘူးလားသင်္ကတကနေအသင်္ကတပြောင်းပြီးတော့ဖြစ်တယ်ဆိုတော့တိမ်မွေးတဲ့အဖြစ်တစ်ခုရှိမသွားပေဘူးလားအဖြစ်မဟုတ်ဘူးသူကနော်နိဗ္ဗာန်ဆိုတာဖြစ်လာတာမဟုတ်ဘူးတစ်ခုအဆုံးသတ်သွားတာသင်္ကတတရားအဆုံးသတ်သွားတ
อะเถงกะดาเยอสะมะหุบอะเกยวิอะเถงกะดาหาไอ้กะสะเลยสมมุติว่าตู้เยซုံးเนี่ยเนี่ยตะคาชายะတော့บาบิลุတော့ဆိုเบเตียပဲဖြစ်ဖြစ်အဖြစ်ရှိရင်အပြက်ကလာတော့မှာလေအဲ့ဒါကြောင့်မို့လို့အဲ့ဒီလိုအဖြစ်မျိုးမရှိတဲ့ဟာအနန္တအဆုံးလည်းမရှိဘူးအစလည်းမရှိဘူးလို့ဒီလိုပြောလို့တာเนาะအေးဒါကြောင့်မို့လို့ นิพพานมาอลินดัจจิရှိတယ်လို့ပြောတာဟာတင်စားပြောတဲ့စကားသာဖြစ်တယ်တကယ်နိဗ္ဗာန်မှာအလင်းလို့ပြောစရာတခုမှမရှိဘူးเนาะကိုယ်ကိုယ်တိုင်တရားဓမ္မအကျင့်ကြံကြိုးကိုအားထုတ်လို့ရှိရင်ကုသဏမှာဖြစ်တဲ့ဒါကကုံသွားတာကိုသိနိုင်တယ်ဒေါသကုံသွားတာလည်းကိုသိနိုင်တယ်မောဟကုံသွားတာလည်းကိုသိနိုင်တယ်အကြောင်းတရားတွေငြိမ့်သွားလို့အကြောင်းတရားတွေကုံဆုံးသွားလို့အကျိုးတရားတွေကုံဆုံးသွားတယ်ဆိုတာလည်းသိနိုင်တ
ตะเกอจ้องเตียะฤดูเผยชาถ่าได้ปกโกได้ทีนี้ชาๆตีနိုင်တယ်ပေါ့ဆိုပါစို့အနာကြီးပေါက်နေတုန်းကနာကျင်နေတဲ့ဒုက္ခတွေဟာအနာပြောက်သွားတာနဲ့မရှိတော့ဘူးအဲ့တော့မရှိတော့ဘူးဆိုတဲ့အချိန်မှာမရှိတော့တဲ့ချမ်းသာဟာအမတန်ချမ်းသာတာဒါကြောင့်ဝိရှင်သာရိပုတ္တရာကနိဗ္ဗာန်နဲ့ပတ်သက်ပြီးတော့ပြောတယ်နိဗ္ဗာန်ချမ်းသာတာနဲ့ပတ်သက်ပြီးတော့ရှင်သာရိပုတ္တရာတရားဝဲတစ်ခုမှပြောတယ
ဆိုတော့အဲ့ဒီထဲမှာတရားဝဲထဲမှာပါလာတဲ့ဥဒ္ဒယီဆိုတဲ့ရဟန္တာဘုရားကထောက်တယ်အရှင်ဘုရားတဲ့နိဗ္ဗာန်မှာခံစားမှုဝေဒနာမရှိဘူးမဟုတ်လားတဲ့ဘာဖြစ်လို့အရှင်ဘုရားချမ်းသာတယ်လို့ပြောတာတော့ဆိုတော့အဲ့ဒီခံစားမှုမရှိတာဒီပင်လင်ချမ်းသာပဲတဲ့ရှင်သာရိပုတ္တရာအဲ့လိုပြန်ဖြေတယ်ဒါဘာပြောလို့တာတော့ဆိုဘုန်းကြီးတို့တွေကဒုက္ခဝေဒနာ ကိုယ်ခန္ဓာကိုယ်ကစိတ်ကအစဉ်ပြင်းနေတဲ့ချမ်းသာမှုမျိုးသာအတွေ့အကြုံရှိတာမဟုတ်အဲ့ဒီဝေဒနာနဲ့ကင်းပြီးတော့ချမ်းသာတဲ့အချမ်းသာမှုကြတော့အတွေ့အကြုံရှိဘူးမရှိသေးတဲ့အတွက်ကြောင့်ချမ်းသာတာကိုခံစားရတဲ့ဆိုတာဝေဒနာရှိမှခံစားလို့ရတယ်လို့ဒီလိုသွားပြီးတော့သင်္ကတနယ်ဘက်ကအတွေးတွေအသင်္ကတနယ်ဘက်မှာသွားပြီးတော့ယူသွားလို့ရှိရင်တော့အမှန်မြင်မှာမဟုတ်ဘူးပေါ့နော်အဲ့ဒ
ဒါမှရောက်သွားတာမရှိဘူးတင်္ကဒနယ်ဘက်ကတရားတွေအတင်္ကဒဘက်ကိုကူးပြောင်းသွားတယ်ဆိုလို့ရှိရင်တင်္ကဒရဲ့အငွေအသက်တွေဟာအတင်္ကဒရဲ့ဝင်သွားသည့်အတွက်ကြောင့်နိဗ္ဗာန်ဟာတန်ရှင်းမှာမဟုတ်ပါဘူးဒါကြောင့်မို့လို့တင်္ကဒဆိုတာယုံနံတရားတွေပဲအဲ့ဒီယုံနံတရားတွေအဆုံးသတ်ချုပ်ငြိမ်းသွားတာဟာအတင်္ကဒပဲချုပ်ငြိမ်းသွားမှုဟာအရှိတရားတစ်ခုပဲ ရှိတရားတစ်ခုနိဗ္ဗာန်ကိုလည်းပဲခန္ဓာနဲ့ပတ်သက်ပြီးတော့ပဲပြောရတယ်ရာဂရဲ့ချုပ်ငိမ့်နေဒေါသရဲ့ချုပ်ငိမ့်နေခန္ဓာ၅ပါးရဲ့ချုပ်ငိမ့်နေလို့ဒီလိုချုပ်ငိမ့်မှုတစ်ခုနဲ့ဆွဲမှတ်ပြီးတော့ပြောရတာဖြစ်တယ်အေးဒါကြောင့်မို့လို့သင်္ကတအသင်္ကတနဲ့ပတ်သက်ပြီးတော့နိဗ္ဗာန်ဆိုတဲ့သဘောမြတ်စွာဘုရားဟောထားတဲ့တုတ်တံပါဠိတော်တွေအရာ
ဒီတမကရှင်းစရာတွေများစွာရှိတယ်နိဗ္ဗာန်ဟာတော့ကြာရှင်းလေးရှုပ်လေးဖြစ်တာတဲ့အကျဉ်းမှတ်ဖို့ရတာတော့ကိရိတာအာတော်တွေရေကုံဆုံးသွားခြင်းညနိဗ္ဗာန်သင်္ခါရတရားတွေကုံဆုံးသွားခြင်းညဘာမို့လို့ဒီနိဗ္ဗာန်ဝင်ဆံသွားတာ ਨੇ ပတ်သက်တဲ့အတိဗေလေးကိုအလုံးရကြတဲ့ပိယကြီးဆက်တဲ့တုတ်ထဲမှာယရဏတုတ်ဆိုတာရှိတယ် အဲ့ယရဏတုတ်ထဲမှာခယံဝိရာကအမတံပဏိတံအဲခိနံပူရဏံနဝနတိတံပုံဝိရဒစိတ်တာယတိကေဘဝတိတေခိနပိဇာအဝိရုံနိသန္တာနိဗ္ဗာန်တိဓိရာယထာယံပတိပောဆိုနိဗ္ဗာန်ရဲ့သဘောလေးကိုအဲ့ဒီမှာကြည့်မယ်ဆိုလို့ရှိရင် နိဗ္ဗာန်ရောက်သွားတဲ့ပုဂ္ဂိုလ်ရဲ့အနေထားတစ်ခုကိုပြောလိုက်ရင်နိဗ္ဗာန်ရဲ့သဘောကိုလည်းသိသွားနိုင်တယ်ပေါ့ခိနံပုရဏံနဝနတိတံပုံအတိတ်ကလှုပ်ထားတဲ့ကံဟောင်းတွေလည်းကုန်သွားပြီတဲ့နဝနတိတံပုံနောက်ဘဝစိတ်ကိုဖြစ်စေတတ်တဲ့ကံအသစ်ဆိုတာလည်းမရှိတော့ဘူးတဲ့ဝိရဒစိတ်တာယတိကေဘဝသမေဘဝပေါ်မှာအတွေ့အတာတွေအားလုံးဟာလည်းပြတ်သွားပြီတဲ့ နိဗ္ဗာန်တိဓိရာယထာယံပတိပောဖျောင်းနိုင်မီးလေးကိုညှိမ့်လိုက်တယ်အဲ့ဒီညှိမ့်လိုက်တဲ့မီးလေးဟာဘယ်ရောက်သွားတယ်လို့ပြောရမှာမဲမှာပြောလို့မရဘူးဘာဖြစ်လို့လဲစီကုံသွားတယ်မီးစာလေးကုံသွားတယ်အဲ့ဒီစီပေါ်မီးစာပေါ်စီဖျောင်းစီကလေးနဲ့မီးစာပေါ်မှာမှီပြီးတော့တောက်လောင်နေတဲ့မီးတောက်ကလေးဟာဖျောင်းစီလေးလည်းကုံသွားတယ်မီးစာလေးလည်းကုံသွားတယ်ညှိမ့်သွား အဲ့ဒီငြိမ့်သွားတဲ့မိတော့ကလေးငြိမ့်တယ်လို့ပဲတဲ့ဘဝတစ်ခုအဆုံးသတ်သွားတာဒါနိဗ္ဗာန်ပဲလို့ဒီလိုပြောတာเนาะအဲ့ဒါနိဗ္ဗာန်ပဲနိဗ္ဗာန်ရောက်သွားတဲ့ပုဂ္ဂိုလ်တွေကလည်းပဲကြည့်အကြောင်းတရားတွေအကုန်ဆုံးသွားလို့အကျိုးတရားရပ်သွားတာပဲအကျိုးတရားရပ်သွားလို့မြတ်စွာဘုရားကနိဗ္ဗာန်ကိုရှင်းရှင်းလေးဟောတာဒါဒုက္ခနိရောဓတဲ့ဘဝနိရောဓတဲ့ နော်တနက်ခရောတဲ့ဒီလိုဟောထားတာတွေပဲနိဗ္ဗာန်ဆိုတဲ့စကားလုံးကဝါဏဆိုတဲ့တဏ္ဏကလွတ်မြောက်နေတဲ့အရာလူခြင်းမှုတွေလူခြင်းမှုတွေရှိနေသေးလို့ရှိရင်လုံးမှုကနာအောင်မအောင်လုံးမှုလာနေရင်ရမှုတွေလာနေအောင်မအောင်အဲ့ဒါကြောင့်မို့လို့လူခြင်းမှုကင်းပြတ်သွားပြီဒီလိုဆိုလို့တယ်သို့တော့ပုရုဇဉ်တွေအတွေးနဲ့တွေးလိုက်မယ်ဆိုလို့ရှိရင် နိဗ္ဗာန်ဆိုတာဘာမှမဖြစ်တော့ဘူးဆိုလို့ရှိရင်လူတွေကကြောက်တယ်ဘာမှမဖြစ်တော့ဘူးဘာလို့ကြောက်တာတော့ဆိုဖြစ်ချင်တာဖြစ်ချင်တဲ့စိတ်ကရှိနေတာဒါကြောင့်မို့လို့မြတ်စွာဘုရားတရားထိုင်ခိုင်းတာဖြစ်မှုရဲ့အပြစ်တွေကိုမြင်အောင်ကြည့်ခိုင်းတာဖြစ်မှုပေါ်မှာညှိငွေ့လာတဲ့အခါမှာလွတ်မြောက်မှုဆိုတာလာမှာပေါ့အဲ့ဒါလို့ဖြစ်မှုကိုဖြစ်မှုပေါ်မှာအပြစ်မမြင်သေးသမျှနိဗ္ဗာန
Nibbana, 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 Ma, Sili, Talu, Yala, and Mira, she did. When Nibbana, Sura, no smoking, Edi, Yave, so is the Sili, Matawa, and Niave, no? And a Sili, Talchen, and my idea, and a Nibbana, go Sili, Matawa, and Madwaja, and she did it. No, Logama, Tana, a tweeting, and tweeting, the Yaro, Nibbana, Winnie, Umave, Tana, a tweeting, Kintavi, so much, Nibbana, Chana. တွေ့မှာဖြစ်ပါတယ်။ဟေးဒါကြောင့်မို့လို့အကျဉ်းချုပ်အားဖြင့်ပြောရမယ်ဆိုရင်သင်္ကတနဲ့အသင်္ကတနဲ့သင်္ကတဆိုတာအကြောင်းတရားတွေကခန္ဓာထုတ်လို့ထားတဲ့ကံကိလေသာဆိုတဲ့အကြောင်းတရားတွေကခန္ဓာထုတ်လို့ထားတဲ့စိတ်တွေစေတသိက်တွေရုပ်တွေခန္ဓာ၅ပါးဒါကိုသင်္ကတလို့ခေါ်တယ်။အသင်္ကတဆိုတာအဲ့ဒီခန္ဓာထုတ်လို့ထားတာတွေလုံးဝချုပ်ငြိမ်းသွားတာအဲ့ဒါကိုနိဗ္ဗာန်လို့ခေါ်တယ်
ဒါကြောင့်မလို့အသင်္ကတာဟာအလင်းအောင်ရှိတယ်လို့ပြောတယ်ဆိုတဲ့အခါတင်စားပြီးတော့ပြောတာကမယမှာဖြစ်ပါတယ်။နိဗ္ဗာန်ဆိုတဲ့သဘာဝတရားကြီးကိုရသော်ပြားကနိအမျိုးမျိုးနဲ့တင်စားပြီးတော့နားလည်အောင်ဟောကြားထားခြင်းသာဖြစ်တယ်။နိဗ္ဗာန်ဆိုဒီမှာအဓိကကတော့ကိလေသာတွေရဲ့ချုပ်ငြိမ်းမှုတာဥပါဒိဒေတာနိဗ္ဗာန်
ထိုကံကိလေသာတွေကထုတ်လုပ်ထားတဲ့အကျိုးတရားပါခန္ဓာပါချုပ်ငြိမ်းမှုအနုပါတိဒေသနိဗ္ဗာန်ချုပ်ငြိမ်းမှုအချိန်နဲ့နှစ်ခုတတ်မှတ်ထားပြီမယ်ဒီနိဗ္ဗာန်ဟာတကယ်အငြိမ်းဟာအငြိမ်းပါပဲအလုံးချုပ်ငြိမ်းသွားတဲ့အတိုင်းအသင်္ကတတရားနိဗ္ဗာန်တရားဖြစ်ပါတယ်ထိုနိဗ္ဗာန်တရားကိုမဲ့ညာနဲ့မှမဲ့ညာဖွညာနဲ့မှသာလဲအမှန်အကံမြင်နိုင်တာဖြစ်တော့ကြောင့်ဘုန်းကြီးတို့
Punyan, Yintan Labi Suyin, Menyan Punyan, Pola Valime, Pola Rekama, Nevan Sure, Adingada Diago, Mamangangan Dijama, Pshide, Dajamu, Adingada Dia, Mamangangan Diwayade, Megan Sheba, Jende Alu Sure, Vipadana, Diago, Chusa, Atok Nainja, Vasekundadi.